ဘိုင်းရဲ့ plan ဝင်တော့ဆိုလေအဓိကအဲ့မှာလေပီဇာစားခြင်းနဲ့ကြက်ကြောစားခြင်းနဲ့ဘာဂါစားခြင်းနဲ့အဲ့ဒီဟာအရန်ဖြစ်နေရပါတော့ရှေးလာကဝင်ထားတာပေါ့နော်အခုကဒါစူတောင်းပြေသွားပါတော့ဒီမှာကြက်ကြောဆိုင်ဝင်ဝဲလာပြီဆိုတော့ကြက်ကြောတွေအများကြီးစားရပြီဆိုတော့ဒါစူတောင်းပြေသွားပါတော့နော်ဘာသာတော့အရန်ကြည့်တယ်ဆိုတော့စားတော့အရန်စားရတယ်ကျွန်တော်ကတော့မောင်းနေတယ်ကျွန်တော်ကတော့ဆိုင်းအောင်ဇေယျကွာခြေကန်ကွယ်ဟိုကြိုက်တာပါ။ဆိုင်းလေးရောက်ချင်တော့ဆိုင်းလေးရတော့တော်တော်ကြည့်ရတယ်။ဒီတော့ပိုက်စာလေးစားနေတယ်။အေးရလာပြန်တော့တော့ပါလေ။ကိုကလည်းစိတ်ချတိုင်းနေတာပါ။ဒါပါပါ။ဟုတ်ပါပါ။ဒါပါ။ဒီလိုလေချက်သားအလုံးလေးတော့ဖြစ်။အဲ့အဲ့ cheese ပါ။ဘောနေ cheese ပါ။ဒီ cheese ပါ။ဒါပါ။ဘောအဲ့လိုချက်ကြော်ဆိုင်တို့ပါတော့ကကျတော့လေဒါဟိုတော်တော်များများဒီရလေးလေအရန်တိုက်ကြရယ်နော်။အရန်ဆာမြပါဘောနော်။ဆက်လက်အထက်မှာအပါဝင်ပါပဲအရန်တိုက်တယ်ပြီးတော့ဒီဘာကားတို့ဘာတို့ပေါ့နော်အကုန်လုံးတိုက်တယ်။ဒီမှာဘာကားလေးလည်းရတာပါ။ရတယ်။ဟုတ်ပါ။အသားကလည်းအလိုအဆုံရပါဘော။ဟုတ်ကဲ့။ဟာဟာ။စားပြပါလေဟာ။ပြဆိုင်လေးရချစ်စရာလေးပါလေဓာတ်ပုံတွေပါရရင်လေလာတဲ့လူတွေလာမယ်သူကအဖြူတို့အနီတို့သင်းဆိုးပါတို့ပါလေဓာတ်ပုံရရင်အဲ့ဒီကာလာလေးတွေကလေအဲ့ကာလာလေးတွေကဓာတ်ပုံရရင်ရမ်းပါလေဒါလူငယ်တွေလည်းကြိုက်မယ်เนาะဓာတ်ပုံရရင်စိုက်လာတိုက်သွားအများကြီးပဲဆိုင်လေးကတော့တော်တော်လေးချစ်တယ်ဘိုးဆန်ညမဆူပြင်းစင်းနေတယ်ဘယ်လိုချစ်တော့ဆိုင်ညဝင်သွားတယ်အရမ်းလာတယ်ဆက်သွားတယ်လာတယ်ဆက်သွားတယ်ဓာတ်ပုံရရင်ဓာတ်ပုံရရင်ဆက်လာတယ်ဆက်သွားတယ်အဲဒီဝက်ထိုင်းမဲ့နေဒီနေ့ကတမအောင်လို့တော့ brand opening စတာကြောင့်ကျွန်တော် brand opening set ဆိုစပြီးတော့ menu စ soft opening မှာစလို့ပါတော့ပါတဲ့ PC တို့ rice လို့ကျွန်တော် cheese လို့ဒါအားလေးစပြီးပို့ထုတ်စလို့ဒီမှာနောက်ပိုင်းကျတော့ရှင်ပြီးဒီထက်ပို့ပြီးတော့လာလာပြီးတော့အများကြီး menu အများကြီးထုတ်ဖို့လည်းဆက်ရှိတယ်ကျသားနဲ့ပတ်သက်ပြီးတော့ဘိုးတော်ကျွန်တော်ရှာဝါမှာလည်းလုပ်တာလို့ကျွန်တော်ပြောတော့ဘူးဘိုးမေးဆော့စ်နဲ့ကျွန်တော်တို့ဘာသာဆက်တာကျွန်တော်ဘိုးမေးဆော့စ်နဲ့ကျွန်တော်တို့အများကြီးတုံးရတာကျွန်တော်ဒီပိုင်းလုပ်တာဘိုးသားဆော့စ်နဲ့အားပြီးတော့ဘိုင်းဆော့စ်နဲ့ဒါရဲ့ plan ဝင်တော့ဆိုလေအဓိကအဲ့မှာလေပီဇာစားခြင်းနဲ့ကြက်ကြောစားခြင်းနဲ့ဘာဂါစားခြင်းနဲ့အဲ့ဒီဟာအရန်ဖြစ်နေရပါတော့ရှေးလာကဝင်ထားတာပေါ့နော်အခုကဒါစူတောင်းပြေသွားပါတော့ဒီမှာကြက်ကြောဆိုင်ဝင်ဝဲလာပြီဆိုတော့ကြက်ကြောတွေအများကြီးစားရပြီဆိုတော့ဒါစူတောင်းပြေသွားပါတော့အဲဒါအဲ့လိုပါပဲဟိုဟိုလူဖြစ်လာရဲ့လူမျိုးပေါ့နော်စားမယ်စားတာတော့စားစားပြက်မှာပဲကိုယ်ကြိုက်တဲ့အစားအစာတွေကိုစားပြက်မှာပဲပြီးရင်ဝါလာပြီဆိုရင်ပြန်ပြီးဝေးလျှော့မယ်ပေါ့နော်အဲ့ဒါနဲ့ပဲတစ်သက်လုံးပြီးရင်စမ်းမအောင်နေမယ်အဲ့ဒါနဲ့ပဲတစ်သက်လုံးတန်နေရလဲဒီမှာပဲပေါ့ဘာသာတော့အရင်ကြည့်တယ်ဆိုတော့အစားအစာအရင်စားရတယ်ပေါ့။ဘာလို့မကြွေးဘူး။ပုံစားရမှာပါ။ဒီနေ့မျိုးဒီနေ့မျိုးကျလာပြီဆိုတော့အစားအစာတွေပြန်ပေးတယ်။ဘာသာရပါဟိုဟို review လဲတိချလေးပြပြပါကျွန်တော်တို့ကအကျဆက်မှာတော့ဒီကဟိုဖိတ်တယ်ကျွန်တော်မှာလို့ဆိုကျွန်တော်တို့စိုင်းရက်တည်ကျန်ဆာမာရဲ့ review ကပဲရက်တည်ကျွန်တော်ကဒီဟာကိုသူ့ရေးတည်တာကျွန်တော်တံပေါ်ထားပါအဲ့ကကျွန်တော်တို့ဒီကဝင်ပတ်သက်ပြီးတော့အကျန်ရှိရအကျန်ပေးပြရှိရတယ်ရှိတယ်ကျွန်တော်တို့အကျန်ရှိတယ်ကျွန်တော်ပူပေါင်းလဲပူတာ